လုံးဆိုင်ရာမတက်အောင်18ကျင်းမြောက်ပြည်ပဆိုင်ရာမတန်ဆန်းသူများနေထိမ့်မှတ်ပွဲကိုရန်ကုန်မြို့လှိမ့်ဆန်ဦးကျင်းမှာဒီဇင်ဘာလ3ရက်နေ့ကကျင်းပပြုလုပ်နေတာဖြစ်ပါတယ်ဒီပွဲကို TAMI မြန်မာလို့ခေါ်တဲ့ The Leprosy Mission International မြန်မာကဦးစီးကျင်းပခဲ့တာဖြစ်ပြီးမနေ့9နိုင်ကနေညနေ3နိုင်အထိကျင်းပခဲ့တာပါဒီဘွဲမှာမတန်ဆန်းသူများအကြောင်းနဲ့ပတ်သက်တဲ့မဟေရိညံသန်းဘွဲကိုလည်းပြုလုပ်ခဲ့ကြတယ်လို့မတန်ဆန်းသူတွေပြုလုပ်ထားတဲ့လူမှုအသုံးပစ္စည်းတွေကိုလည်းရန်မုံငွေအဖြစ် TLMM မြန်မာကရောင်းချခဲ့ပါတယ်။ဒီနေ့လုပ်ဖြစ်တဲ့အစီအစဉ်ကတော့ကျမတို့မတန်ဆန်းသူဆိုသူတွေကပြောရင်မရှိဘူးပေါ့မသိဘူးမမြင်ဘူးအဲဒီမျိုးပြောရတယ်အများကြီးရှိတယ်။ဆိုတော့ကျမတို့ကအဓိကအဖြစ်မတန်ဆန်းသူဆိုတာပါဒီမှာဆိုကျမတို့မြင်ရမယ်ဒီဘွဲကိုကြည့်ခြင်းအဖြစ်ဒီရလူတွေကြည့်ခြင်းအဖြစ်မတန်ဆန်းသူတွေဒီမြန်မာနိုင်ငံမှာလည်းရှိနေတယ်မတန်ဆန်းသူတွေပါဝင်လူဦးရေ300လောက်တက်ရောက်လာခဲ့ကြတဲ့ဒီဘွဲမှာရွှေပြည်သားလင်းအောင်ကြီးဖွဲ့ကလည်းအဆိုကတွေနဲ့ဖြော်ပြသွားခဲ့တယ်လို့သိရပါတယ်။လူကြီးကဒိဋ္ဌိယုံလို့ချူဟိုတယ်ကြီးပေါ့နော် IBC ဟိုတယ်ကြီးပါကြီးစကျွန်တော်တို့လိုက်ပို့ပြီးပါတယ်ဆရာတွေကဦးဆောင်ပေးတယ်။ကျွန်တော်တို့ကတော့ဆင်နွဲ့တယ်မှာတော့မပါဘူးပေါ့နော်။ဒါပေမဲ့ကျွန်တော်တို့ရဲ့ရွှေပြည်သားဖွဲ့ကလည်းလင်းအောင်ကြီးဖွဲ့ကလည်းထုံဝင်းရတယ်လေ။ဆိုတာတို့ကတာတို့ညီရတယ်ကျွန်တော်တို့နဲ့ဘူးနဲ့ထပ်ထားရမယ်ကျွန်တော်တို့ပျော်ရှင်ပြီးတာပဲဒီဘွဲကိုဦးဆောင်ကျင်းပတဲ့ TLMM မြန်မာအနေနဲ့လည်းရက်ရွာအခြေပြုပြန်လည်ထူထောင်ရေးဆိုတဲ့မတန်ဆန်းသူတွေနဲ့ပတ်သက်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုထပ်မံလှုပ်ဆောင်ပေးသွားမယ်လို့ဆိုပါတယ်ဒါပေမဲ့ကျွန်တော်တို့အချင်းဆက်ပိုင်းလုပ်ဖို့ရှိတယ်ဆိုတော့ကျွန်တော်တို့တွေမှာ The Leprosy Mission International မြန်မာမှာကျွန်တော်မှာမတန်ဆွမ်းစင်တာတွေရှိပါတယ်အရင်းမြစ်စင်တာဆိုတာတွေကျမတို့ဖွင့်ထားပါတယ်ဆိုတော့အဲ့ဒီအရင်းမြစ်စင်တာတွေဖွင့်ပြီးတော့မတန်ဆွမ်းသူတွေနဲ့ပတ်သက်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုလုပ်ပါတယ်ဆိုတော့နောက်အရေးကြီးဆုံးအလုပ်တစ်ခုကတော့ပါလဲဆိုတော့ကျမတို့ရရွာအခြေပြုပြန်လဲထူထောင်ရေးပေါ့နော်ဆိုတော့ကျမတို့အရင်တုန်းကတော့စင်တာမှာပဲကျမတို့ကစုပြီးတော့စင်တာကိုလာနိုင်တဲ့မတန်ဆွမ်းသူလောက်ကိုပဲကျမတို့လုပ်ပေးနေရတာနေအခုကျမတို့ကရှေ့ဆက်ကျမတို့ဘာတိမျောလင့်ထားလဲဆိုရရွာထဲမှာပဲရရွာအခြေပြုပြန်လဲထူထောင်ရေးဆိုပြီးတော့ကျမတို့ဒီမတန်ဆွမ်းသူတွေနဲ့ပတ်သက်တဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေကိုလုပ်ကင်သွားဖို့ရှိပါတယ်ဒီဗီဆိုင်ရာမတန်ဆန်းသူများနေထိမ့်မှတ်ပွဲကိုမြန်မာနိုင်ငံမှာ1994ခုနှစ်မှာစတင်ပြီးကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်။တစ်ဆက်တည်းမှာပဲအပြည်ပြည်ဆိုင်ရာမတန်ဆန်းသူများနေထိမ့်မှတ်ပွဲကိုနေပြည်တော်စပူတီရီမြို့မှာရှိတဲ့ MRCC ခန်းမမှာလည်းလူမှုဝန်ထမ်းဦးစီးဌာနကဦးစီးကျင်းပပြုလုပ်ခဲ့ကြပါတယ်။မနက်ကမှရှိတဲ့လူဦးရေရဲ့တိတက်သမ3000ဟာမတန်ဆန်းသူများဖြစ်ကြပြီးအဲ့ဒီတဲကမှ80ရာခိုင်နှုန်းဟာလှုပ်ရှားသွားလာမှုခက်ခဲသူတွေဖြစ်ကြတယ်လို့ကျန်တဲ့30ရာခိုင်နှုန်းဟာအသိဉာဏ်ခံစားမှုမတန်ဆန်းသူများဖြစ်ကြောင်းမြန်မာနိုင်ငံလူမှုဝန်ထမ်းဦးစီးဌာနစစ်တမ်းများအရသိရပါတယ်ခင်ဗျာစိတ်မကောင်းပါဘူးလို့ကျမတို့ဘက်ကစိတ်မကောင်းတာပါသူ့ဘက်ပတ်ပါတယ်လို့ကျွန်တော်ကမတန်ဆန်းသူမျိုးသားအများဆုံးဖြစ်ပါတယ်